နိုင်ဆိုရာဟာအားလုံးသိကြတဲ့အတိုင်းအချိန်သုံးမဟုတ်ကာလကိုထိမ့်သိမ့်ညွှန်ပြတဲ့ကိရိယာတစ်ခုဖြစ်ပါတယ်။အင်္ဂလိပ်လို clock ဆိုရာဟာလက်တင်ဘာသာစကား clock မှဆင်းသက်လာပြီးခေါင်းလောင်းလို့အဓိပ္ပာယ်ရပါတယ်။လူတို့ရဲ့ခန္ဓာကိုယ်မှာဝတ်ဆင်တဲ့နာရီကိုလက်ပတ်နာရီ watch လို့ခေါ်ဆိုပါတယ်။ခေါင်းလောင်းတည်ခြင်း၊မောင်းထူခြင်း၊စသောအတန်ပေးခြင်းအပြင်အချိန်ကိုကြီးညာပေးသည့်ကိရိယာကို clock လို့ခေါ်ပါတယ်။တကယ်ကျင်းတို့ကိုဒီဝီဒီယိုမှာဘူးတုဒ္ဒအနေနဲ့နိုင်များရဲ့တမိုင်းကြောင်းကိုပြောပြပေးသွားမှာဖြစ်လို့အဆုံးထိလေ့လာကြဖို့တိုက်တွန်းလိုပါတယ်နိုင်ဟာလူတို့ရဲ့ရှေးကြဆုံးသောတည်ထွေမှုများတဲ့တွင်အခုအပါအဝင်ဖြစ်ပါတယ်နိုင်များဟာနေလာနှစ်တို့ထက်ပိုမိုတိုတောင်းသောအချိန်ကိုတိုင်းတာရန်အထောက်အကူပြုပါတယ်။လွန်ခဲ့သောထောင်စုနှစ်များစွာအတွင်းကပုံတရံမျိုးမျိုးသောကိရိယာများကိုနာယီအဖြစ်အသုံးပြုခဲ့ကြပါတယ်။ယနေ့ခေတ်တွင်အသုံးပြုနေသောနာယီများဖြစ်လာအောင်ပုံစံအမျိုးမျိုးပြုပြင်ပြောင်းလဲခဲ့ရပါတယ်။နေနာယီများကိုရှေ့ခေတ်ကကျေပြန့်စွာအသုံးပြုခဲ့ကြပါတယ်။နေနာယီဟာနေမှအရေးကြရာအရေးမျက်နှာပေါ်ကိုမူတည်ပြီးနေ့တစ်နေ့အချိန်ကာလကိုတိုင်းတာပါတယ်။ကောင်းမွန်စွာပြုလုပ်ထားသောနေနာရီဟာနေ့တစ်နေ့ရဲ့အချိန်ကိုလက်ခံနိုင်လောက်သောတိကျမှုအထိတိုင်းတာပေးနိုင်ပါတယ်။ယနေ့ခေတ်အထိနေနာရီများဟာခေတ်ပေါ်နာရီများကဲ့သို့တနည်းတာအချိန်ကိုအတိအကျပြနိုင်ပါသေးတယ်။သို့သောနေနာရီဟာနေ့ရဲ့အလင်းရောင်ကိုမရှိမဖြစ်လိုအပ်ခြင်းနဲ့ညဘက်မှာကောင်းစွာအလုံးမလုံးနိုင်ခြင်းစသောအားနည်းချက်များရှိပါတယ်။ဒါကြောင့်အချိန်ကိုတိုင်းတာရန်အခြားနည်းလမ်းများကိုရှာဖွေခဲ့ကြပါတယ်။ဖျောင်းနိုင်တဲ့အမွေးတိုင်များကိုလောင်ကျွမ်းစေခြင်းအပြင်အချိန်ကာလကိုခန့်မှန်းရန်ကြိုးစားခဲ့ကြပါတယ်။ဒီလိုနဲ့ဖျောင်းနိုင်နိုင်များကိုပြီးထွင်ခဲ့ကြပါတယ်။အလွန်အရွယ်စားသေးငယ်သောသဲမုံများကိုအပေါက်ကလေးတစ်ခုအတွင်းမှပုံမှန်အရှိန်နှုန်းဖြင့်ကြာဆင်းစေပြီးအချိန်ကာလကိုခန့်မှန်းရန်ကြိုးစားခဲ့ကြပါတယ်။ဒီလိုနဲ့လူတွေဟာသဲနိုင်ကိုပြီးထွင်ကြပြန်ပါတယ်။ရေနိုင်များဟာလည်းဖျောင်းနိုင်နိုင်များသဲနိုင်များနေနိုင်များကဲ့သို့အချိန်ကိုတိုင်းတာသည့်ရှေးကြဆုံးကိရိယာများဖြစ်ကြပါရဲ။ရေနာရီဟာရိုးရှင်းသောပုံစံရှိပြီးဟင်းချုပ်ခွက်ပုံတံအပြင်ဘက်ကိုစီးဆင်းနေပါရဲ။ရေနာရီကိုဘေဘီလုံနဲ့အီဂျစ်တို့တွင် BC 16ရာစုကတည်းကအသုံးပြုခဲ့ကြပါရဲ။အိန္ဒိယနိုင်ငံနဲ့တရုတ်နိုင်ငံများမှလည်းရေနာရီကိုအသုံးပြုခဲ့ကြောင်းအထောက်အထားများတွေ့ရှိရပါရဲ။အချို့ပညာရှင်များကအရှေ့တိုင်းမှာရေနာရီပေါ်ပေါက်ခဲ့တာဟာ BC 4000ခန့်ကတည်းကဖြစ်တယ်လို့ဆိုကြပါရဲ။မြန်မာနိုင်ငံမှာရှေးအခါကအချိန်နာရီကိုသိရှိနိုင်ဖို့အတွက်ဗဟုသီလန်နဲ့လင်းကျက်များကိုအားကိုးခဲ့ရပါတယ်။ကမ္ဘာပေါ်ရှိတချို့မျိုးကြီးများမှာကြီးမားသောနာရီစဉ်ကြီးများရှိကြပါတယ်။ဒီနေ့ခေတ်မှာတော့စမတ်နာရီများကဲ့သို့ခေတ်မီဆန်းပြားသောနာရီများပေါ်ပေါက်နေပြီဖြစ်ကြောင်းတကယ်ကျင်းတို့ကိုဝေမျှရင်းနှုတ်ဆက်လိုက်ပါတယ်။